ရဲ့ YouTube channel ကိုလည်း subscribe ထားပြီးပါ video အတိတ်တိုင်းတင်အောင် notification bell ခေါင်းလေးကိုလည်းဖွင့်ထားပြီးကို ကြည့်ကြရခံချင်ပါလိမ့်ခင်ဗျာ Okay အားလုံးပဲမင်္ဂလာပါခင်ဗျာ PK Entertainment YouTube channel တူတိုင်းရဲ့တုံ့ဆောင် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ် ဒီနေ့မှာပေါ်တော့မိတ်ဆွေတို့ကြီး Mika software အကြောင်းနဲ့ပတ်သက်ပြီးပြောပြပြီးတော့ကျင်ပါလိမ့်ခင်ဗျာကျွန်တော်အပြုခုပြောပြတော့မယ် Mika software အကြောင်းကိုတည်ပြီးသားမိတ်ဆွေများရှိနေလာပါပြီဒီ Mika software မှာပေါ်တော့ free အနေနဲ့ကိုဒီက25GB ပေးထားတယ်25GB ပုံမှန်အားဖြင့်စက္ကားအကြီးတကားကိုဒီကဝန်ကြီးပြီလောက်ပဲရှိရစင်25ပို့လောက်ကိုထည့်လို့ရပါဘောနော်ဒါကျွန်တော်ဒီ cloud drive เนาะဘာမှထူးခြားတော့မရှိဘူးဒီအဒီနေရာမှာတော့ကျွန်တော်မိတ်ဆွေတို့ဒီလိုလေးကိုနဲ့ software လေးကိုဒီတုံးပုံတုံးလေးအချုပ်လေးပဲကျွန်တော်ရှင်းပြပြီးတော့မယ်ကျွန်တော်ဒီတက်ပုံတွေပိုင်းဒါမဟုတ်ဗီဒီယိုဖြစ်ကိုထည့်ချင်တာပေါ့เนาะဒီညမှာပေါ့เนาะအပေါင်းလက္ခဏာလေးရှိရယ်ပေါ့เนาะဒီအပေါင်းလက္ခဏာလေးကိုပဲတစ်ချက်နေပြလိုက်ပါဟုတ်ကဲ့เนาะကျွန်တော်တို့ကဖုန်းထဲကနေပဲတစ်ဆင့်က
နာဗီဒီယိုလာဘာလားပေါ့နော်ဒါတက္ကသိုလ်မိတ်ဆိုတို့ထည့်ချင်တဲ့အလျောက်ပေါ့နော်ဒါ recent ဆိုရင် recent ပုံလေးပဲကိုနေပြီလို့ရပါဘူးနော်ဟုတ်ကဲ့နော်ဒီနေရာမှာမိတ်ဆိုရဒီထည့်ချင်တဲ့ပုံလေးဒါမိတ်ဆိုဒီထည့်ပြီလို့ရပါဘူးနော်ဟုတ်ကဲ့ကျွန်တော်နမူနာနဲ့ဒီပုံလေးတစ်ခုရေးလိုက်မယ်ပေါ့နော်ဒါဆိုရင်တော့အောက်နားမှာပေါ့နော်စာ upload has started ဆိုတာလေခုနပေါ်နေရပါဘူးနော်ဒါဆိုရင်အဲဒီ web ဖြည့်ပြီးလိုက်ပေါ့နော်ဟုတ်ကဲ့ဒီလိုမျိုးတော့ upload has finished ဆိုတာလေးပေါ်လာပါပြီဒါဆိုရင်ကျွန်တော်တင်ပြီးလိုက်ပါတော့ဒီနေရာမှာဆိုရင်ဒီအချိန်မှာဆိုရင်အာ February เนาะ2025 3/34အချိန်လောက်မှာဒီကတင်တော့မှာเนาะဒါဒီပုံလေးကိုကိုပြန်ကြည့်ရင်ချိန်လမ်းကြည့်လို့ရတယ်ဒီလိုမျိုးလေးပါအဲတကယ်လို့များကိုရဲ့ဒီ line ပေါ်မှာရှိရအခါမှာပေါ့เนาะအဲများတော့အဖြစ်ကြတာမိတ်ဆွေတို့ကဒီဖုန်းကြီးမိသွားပါဗျာ။ဟာဖုန်းကြီးပျောက်လို့ပဲဖြစ်စေအဲဒီဒါမှမဟုတ်ကိုယ့်ရဲ့ဖုန်းကြီးတကု restart ချသွားလို့ပဲဖြစ်စေပေါ့နော်။ဒါကြောင့် line မှာတင်းအဲ line ပေါ်မှာတင်းထားတော့ဒီဘလို့မှ line ပေါ်မှာပျောက်စအကြောင်းမရှိဘူးနော်။ဒါ line ပေါ်မှာဖြစ်မှာပဲတူပါပြက်နိုင်မှာမလို့တကယ်လို့များမိတ်ဆွေဒီဖုန်းပျောက်လို့ဒါမှမဟုတ်ဖုန်းအတက်ဝယ်တုံးတဲ့အခါမှာကိုယ့်ရဲ့ဒီဖုန်းထဲမှာရှိတဲ့ဒီအဲဒီအဲတပ်ပုံတို့ဗီဒီယိုတို့ပြန်လို့ချင်တယ်ဆိုရင်ဒီနီလန်းနဲ့ယူနိုင်ရပါဘောနော်အဲတကယ်လို့မိတ်ဆွေလို့ချင်တယ်ဆိုရင်ဒီပုံလေးထက်ဟိုဒီတစ်ချက်ဝင်ပြီးတော့ဒီမှာပေါ့နော်ဒီကောင်လေးပေါ့နော်ဒါလေးကိုတစ်ချက်နေပြလိုက်ပါဒါဆိုရင်နော်ကိုထိန်းထားချင်တဲ့ဒီ folder ထည့်ပြလိုက်ရတယ် SD card ရှိရင် SD card ပေါ့နော် internal ဆိုရင် internal ပေါ့နော်ပြီးရင်ဒီနေရာမှာပေါ့နော် sips to device ဆိုတာလေးရှိရပေါ့နော်ဒါလေးတစ်ချက်နေပြလိုက်ပါအဲ do not show again ဆိုရင်ပေါ့နော်ဒါ yeah ဒါဆိုရင်က download ဒီပုံကို download ပြီးလိုက်ပေါ့နော်ဒါ download ပြီးတော့ပါပြီဒါကလေးများဒီပုံကိုမိတ်ဆွေတို့ဝတ်ကြဒီအဲဒီလိုမျိုးကိုအဒီမိက joint ထဲမှာပေါ့နော်တီးတန့်တင်းထားချင်တာမျိုးပျောက်တဲ့ခါမှပြန်ယူချင်တာမျိုးမဟုတ်ပဲတခြားယူရချက်လိုမျိုးပေါ့နော်ဥပမာကိုယ့်ရဲ့ဒီ video ဒီပုံမှာမိကအာမိက software ပုံမှာတင်မယ်ပြီးရင်ဒီပုံရဲ့ဒီလင့်လေးပေါ့နော်ဒီမျိုးချပေးချင်တာပေါ့နော်ဒါဒီကလေးများတစုံတစ်ယောက်ကများအာဒီ link ကနေတက်စင်ဝင်မယ်ဆိုရင်ကျတော့ကျွန်တော်ဒီ link စီလာပြီးတော့အာ link ကနေတက်စင်ချိတ်ဆက်ပြီးတော့ကျွန်တော်ဒီပုံလာပြီးတော့ကြည့်နိုင်ပါတော့ဗီဒီယိုဆိုရင်လည်းအဲ့လိုတဘောမျိုးလေးပါအဲဗီဒီယိုလင့်လေးကိုပြန်ချပြီးမှဆိုရင် copy ယူပြီးတော့ဒီ Facebook မှာပြည့်ပြည့်လာပြီးတော့ပြန်ချပြီးမှဆိုရင်တစုံတစ်ယောက်ကလည်းပြန်ကြည့်နိုင်ပါတော့ဒါ copy link လေးဘယ်လိုရမှာဆိုဒီနေရာလေးမှာပေါ့နော် cat link ဆိုတာလေးရှိရပါတော့ဒါလေးတစ်ချက်နဲ့လည်းပါဒါဆိုရင် link ကတော့ processing ဖြစ်နေပါတော့ဟုတ်ကဲ့ပါတော့ဒီ link လေးကိုတစ်ချက် copy လုပ်ပြီးတော့နော်ဒီ link ကိုတစ်ချက် copy လုပ်ပြီးတော့အဲကျိုးဒီတော့အမ်လောက်ပြီးလို့ရပါတော့အဲဒီကရမဒီ line ပုံမှာဖြစ်တဲ့ demo တစုံတရာကိုပဲပြန် share ချင်တာမျိုးဆိုရင်ကိုပြန် link ပြန်ချပေးပြီးနေတစုံတရာကများအဲ့ link ကနေတစ်စက်မြောက်ဝင်မယ်ဆိုရင်ဂျိုဒီ image ပုံစီကိုဂျိုဒီအဲဒါရိုက်ရောက်မှာပေါ့နော်ဒီလိုနီလန်းလေးပါဒါတော့ဒီအစင်မြဲတူအတွက်ပေါ့နော်ဒါနီလန်းနှမျိုးလို့ကျွန်တော်ရှင်းပြပေးခြင်းဖြစ်ပါတယ်အဲဒါကိုကမ်းမှာဒီ
ကိုကကြည်မင်းနဲ့ချိတ်ဆက်ထားမယ်ဆိုရင်ဒီနေရာမှာပေါ့နော်25 GB free ပေးထားပါတယ်ဒါအခုဆိုကျွန်တော်တုံးလိုက်တာပုံနဲ့ပုံဝင်ထည့်လိုက်သေးတယ်ပေါ့နော် 1.69 MB လောက်ပဲဒီကကုန်နေရပေါ့နော်ကျန်တာရမပူသေးမကုန်သေးပေါ့နော်ဒါ 25 GB မှာဆိုရင်တော်တော်လေးကိုအဆင်ပြေတယ်ပေါ့နော်မိတ်ဆွေကြိုက်ကြတော့ထည့်ပြလို့ရပါမယ်နော်ဒါမိတ်ဆွေတို့ဒီ chain တက်တဲ့ဆက်ကားတွေဖြစ်ပြပါဖြစ်ဖြစ်ပေါ့နော် wifi လေးရှိထားမယ်ဆိုရင်မိတ်ဆွေတို့ဒီကိုယ်ကကြိုက်ထဲမှာထည့်ထားတင်တယ်ဒါကလေးများမိတ်ဆွေကြီးမေးရှိတယ်လို့ပဲ chain ပဲခါဖြစ်ဖြစ်ပြန်ယူလို့ရနိုင်ပါတယ်ဟုတ်ကဲ့နော်ဒီ software လေးကလုံးဝကိုအတုံးဝင်ပါရင်နော်ဒါမိတ်ဆွေတို့ဒီအရေးကြီးတဲ့ video file တွေထည့်ထားချင်တာဖြစ်ဖြစ်တပ်ပုံနေပြီးဖြစ်ပေါ့နော်ဒါလို့ဝထည့်ထားလို့လည်းရပါမယ်နော်ဘယ်သူမှမသိအောင်လည်းထည့်ထားလို့ရတယ်ဒါမိကာကြိုက်တဲ့ ठी တော့ကျွန်းဒီဒါကလေးများဖုန်းထဲကနေတဆင်မိကာကြိုက်ထည့်တင်ထားတဲ့ခါမှာပေါ့နော်ဒါမိကာကြိုက်ကိုဖြက်လိုက်ပြီးဖြစ်စေဒါပေမဲ့ကျွန်တော်တို့ Gmail ရှိနေမှာအဲ့ဒီမိကာကြွိုက်ထဲကိုပြန်ဝင်နိုင်တဲ့ခါကြိုက်ကျွန်တော်တို့ပြန်ယူလို့ရတယ်ဒီဖုန်းထဲမှာဘယ်တလိုက်ဖုန်းရဲ့ gallery ထဲမှာရှိတဲ့ဒီတက်ပုံမီဒီဖိုင်ကိုဖြတ်ပြီးတော့မိကာကြွိုက်ထဲကိုလည်းပြောင်းထည့်လို့ရပါဘူးเนาะဟောဒီ software နဲ့ပတ်သက်ပြီးမိတ်ဆွေတို့မရှင်းတာလေးရှင်ကြောဒီ PK Entertainment YouTube channel comment မှာပြပြလာပြီးတော့မေးမြန်းနိုင်ပါတယ်ငါ software နည်းပညာအကြောင်းရမြတ်ကိုကျွန်တော်ညီ channel ကနေတနေ့တက်ပုံနဲ့တင်ဆက်ပြီးနေတာမျိုးကျွန်တော် channel ကိုလည်း subscribe ပေးထားဖို့အထူးပဲမိတ္တရဲ့ခံပါတယ်ခင်ဗျာအားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ Thank you.